မပြည့်စုံတဲ့အဖြစ်ကိုဝင်စားလို့မရဘူး The whole world try to find the right thing but Christian people we don't try to find the right thing we try to find the truth လောကကတော့အမှန်ကိုသူတို့ရှာနေတယ်ကျွန်တော်တို့ကအမှန်ကိုရှာတာမဟုတ်သမာတရားကိုရှာနေတာ Can we say hallelujah hallelujah we didn't find the right thing we find the truth that the truth that says come on the truth that says hello အားလုံးမင်္ဂလာပါဝိဒီဝါဒရလည်းကိုအပတ်စဉ်ဘာသာစုပင်ရတဲ့အကြောင်းတိုင်းကိုဟယ်လိုအားလုံးမင်္ဂလာပါကျွန်တော်တို့ရဲ့ weekly word with Dr. Jamesမြတ်ဘာတော်အစီအစဉ်ကနေပြီးတော့အရောက်တိုင်းကိုကြိုဆိုလုပ်ဆက်ပါတယ်ဒီကနေ့ကျွန်တော်ပြောဆိုဆွေးနွေးခြင်းတဲ့အချက်ကတော့ The catching away of the church ချီဆောင်ခြင်းပါပဲဒီကနေ့ကတော့အပိုင်း၄ဖြစ်ပါပြီးခဲ့တဲ့၃ပတ်ကတော့တောက်လျှောက်တည်းအကြောင်းပြောသွားတယ်အခုကျွန်တော်၄ပတ်မြောက်ကျွန်တော်ဆက်လက်ပြီးတော့မှပြောကြရအောင်ခဏဆုတောင်းကြရအောင်ဩတာရှင်သောဝိညာဉ်တော်ဖရာကိုရရှင်သည်ကျွန်တော်တို့ရဲ့ဥပစ္စေစရာဖြစ်တော်မူပါ၏ကိုရရှင်သည်အမေတော်၏ဝိညာဉ်သားတော်ဖရာ၏ဝိညာဉ်ဖြစ်တော်မူသည့်အတိုင်းယနေ့ကျွန်တော်တို့နဲ့အတူအမြဲတမ်းရှိဖို့ရာကိုရရှင်ဖရာကြွလာသောကြောင့်ကိုရရှင်ယေရှုတည်းနဲ့ကိုရချိန်တိုင်းများကိုလက်ဝဲအနန္တနဲ့ကိုရရှင်ဖရာနေရာဒီသာအတိတ်ကနေပါဝင်နေကြတဲ့ကိုရရှင်သားသမီးရဲ့ရောက်တိုင်းကိုလည်းကိုရရှင်ဖရာကောင်းကြီးပေးပါသူတို့နဲ့အတူပါရှိတဲ့အထူးသဖြင့်သားချင်းကျွန်တော်မျိုးရဲ့နောက်ပါစနဲ့အချိန်တိုင်းများကိုကိုရှင်အလူတော်တိုင်ပို့ဆောင်ပါမိအကြောင်းယေရှုနာမအားဖြင့်ဆုတောင်း၍ကိုရောလည်းဝယ်သူဆက်ကအာနာပါ၏အာမင်ဒီချီဆောင်ခြင်းကိုရောက်တဲ့အခါမှာကျွန်တော်တို့ဒီတန်ရှင်းသူရှင်ယုံကြည်ဆုံးသွားကြတည်သွားကြတဲ့လူတွေသူတို့ဝိညာဉ်ကတော့အထက်မှာကိုရောနဲ့အတူရှိနေပြီအဲ့ဒီချီဆောင်ခြင်းနေ့ The Rapture ဘုရားသခင်သတ်မှတ်ထားတဲ့နေ့ကိုရောက်လာတဲ့အခါကျသူတို့တွေကမြေကိုခန္ဓာကိုသူကပြန်ရကြမယ်ဆိုတဲ့အကြောင်းဒါပေမဲ့ပုံပြတ်တဲ့ကိုခန္ဓာတော့မဟုတ်တော့ဘုရားရဲ့ခရစ်တော်ရဲ့အခုရှိတဲ့ခရစ်တော်မှာရှိတဲ့ခရစ်တော်အသက်ရှင်နေတဲ့ကိုခန္ဓာမျိုးပုံတော်နဲ့ပြည့်ကိုခန္ဓာကိုယ်နဲ့လောက်မဲ့တစ်ချိန်ထဲမှာအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးရှင်မြန်ထားမြောက်ခြင်းနဲ့ပတ်သက်ပြီးပြီးခဲ့တဲ့ဘက်ကကျွန်တော်တို့လေးပြောသွားကြတာအဲ့ဒီမှာကျွန်တော်တို့လူတွေစဉ်းစားမိကြမေးတတ်ကြတယ်လို့ဆိုလို့ရှိတယ်ကျွန်တော်တို့ကသူတို့ရဲ့မိကိုခန္ဓာကိုပြန်ရပြီးသူကိုခန္ဓာနဲ့ရှင်မြန်ထားမြောက်မယ်လို့ပြောတဲ့အတွက်ကြောင့်အချို့ကဥပမာသူတို့ရဲ့ကိုခန္ဓာပေါ့နော်အစနာရှာလို့မရတော့တဲ့သူတွေကြတော့ဘယ်လိုလုပ်သူတို့ကိုခန္ဓာပြန်ရနိုင်မလဲဥပမာကျွန်တော်တို့ဒီဆုံးသွားကြတဲ့အခါမှာကျွန်တော်တို့မိတကြိုတာတွေရှိတယ်နောက်တချို့ကြတော့လည်းရေထဲမှာတကြိုတာတွေရှိတယ်နော်ဒီမိတကြိုတယ်လို့ကျွန်တော်တို့ပြောတဲ့အခါမှာနောက်တချို့ကတော့ပြာတော့တိမ်ထားသေးတာပေါ့တို့တော့เจ้าจองจองตะชู่ตุรีลงมาปยารอมมาไม่ทิ้งทาปยารอมมาไม่ย่านไหนเนาะเดตรุเยยุคลองนี่ชื่อឧបมาเอ2000เนี่ยตะคู่นี่ตรงอ่ะดิทวินเตอร์ว่ะเนาะดินิวยอร์กมาผิดตัวแหละวอลเทรดเซ็นเตอร์มาอะคูดีกะนี่ที่ตรุเดน่าซาโทรไปปุ๊บแค่แต่ลูกนี่ชื่อပြောကျင်တာကဒေသစာဆိုတဲ့အခါမှာသူတို့အလောင်းတော့ရှိရတာပေါ့။နော်အကျဉ်းချံလေးတော့ရှိရတာပေါ့။ဒါပေမဲ့လုံးဝအစာအုပ်ကြီးကလုံးဝမိလီလောင်းပြီးတော့မှလုံးဝပြိုသွားတဲ့အခါမှာတချို့ကအဲ့ဒီပူအားကြီးပြီးတော့လုံးဝအစာအနာကိုရှာလို့မရတော့တဲ့ဟာတွေရှိတယ်ဗျ။အဲ့တော့သူတို့ရဲ့ကြံရေးခဲ့တဲ့မိသားစုတွေဘာတွေကတော့ဒါသူတို့အဲ့ဒီအစာအုပ်ထဲဝင်သွားတယ်လို့ပဲသူတို့ပြောနိုင်တယ်။ဒါမှဒါလည်းပဲတတိယပြလို့မရဘူး။ဘာကြောင့်လဲဆိုတော့
နေတိုင်းပုံမှန်လုပ်နေချာအလုပ်ကိုလုပ်သွားတဲ့အနေနဲ့ပဲပြောလို့ရတာဟုတ်သူနေတိုင်းအလုပ်သွားတဲ့နေတိုင်းအဲ့ဒီအစားကိုသူတို့ဝင်သွားတယ်ဒါပေမဲ့အဲ့ဒီမနေ့ကျတော့သူတို့ပြန်ထွက်မလာကြတော့ဘူးဆိုတော့သူဒါပဲပြောနိုင်ပေမဲ့သူတို့ရဲ့အယူအဆဘယ်မှမရှာလို့မရတော့ဘူးနေဆိုအစအနာလေးတော့ရှာလို့မရတော့ဘူးဆိုတဲ့အခါမှာတကယ်လို့များအဲ့ထဲမှာယုံကြည်သူတွေလည်းတချို့ပါတယ်သူတို့သူတွေပြန်ပြီးရှင်းများထမ်းမြောက်တဲ့နေ့ကြရင်သူတို့ဝိညာဉ်ကတော့ကိုရောနဲ့သူချက်ချင်းပဲကိုယ်တော်ဘုရားရဲ့လက်ရဘက်မှာရှိတဲ့ဓမြလို့ပေါ့နော်သူဒီခါနေမှာသူအသက်ခံနေမှာသူတောင်တိုက်ရလဲခရစ်တော်သူလက်ခံတဲ့အခါခရစ်တော်ကသင်ဒီယနေ့ပင်ငါနဲ့သူပရတိသူ့ပုံနဲ့ရှိမယ်လို့ပြောတော့သူ့ရဲ့အသက်ဝိညာဉ်ကတော့ချက်ချင်းယေရှုနဲ့သူပဲတို့တော့တဲ့ကိုခန္ဓာပေါ့နော်အခုသူတို့ပြင်ဒီ World Trade Center မှာပါပါတယ်ကိုခန္ဓာလောကစာနာရှာလို့မရတဲ့လူတွေကြတော့ဘာဘလို့လို့သူတို့ပြန်ပြီးအာရှင်မထမ်းမြောက်တဲ့ကိုခန္ဓာကိုရနိုင်မလဲဆိုပြီးမေးကြနောက်တစ်ခုကရေထဲမှာတချို့ခါရတဲ့လူတွေအထူးသဖြင့်ပင်လေခီးသွားလာကြတဲ့လူတွေပင်လေထဲမှာမလုံလောက်ကြတဲ့လူတွေနော်ယူသတ္တန်ကြီးဆိုရင်လည်းပဲသူအနေနဲ့ဒီပင်လေထဲမှာပဲကျွန်တော်တို့ဆုံးသွားတော့ဒီမဘောကနေသူ့ကိုပင်လေထဲမှာပဲသူတချို့လိုက်ရတယ်ရေထဲမှာပဲသူ့ကိုတချို့လိုက်ရတယ်ဆိုတော့အဲ့လိုပင်လေရေထဲမှာတချို့ခါရတဲ့ဒီအလောင်းနေကြတော့လုံးဝပင်နေရဲ့နော်အဲ့ဒီရေတွေနဲ့အစာငါနေနဲ့နောက်ပြီးတော့ငါးတွေပါတွေကအစာပေါ့လေသူတို့စားတာတောက်တာတွေစားပြတောက်ပြလိုက်ကြတာတွေကြိုက်ပြလိုက်ကြတာတွေကအစာနောက်ပိုင်းတွေကြာတော့လည်းပဲဒီအယိုးတော်မှာဆိုကြကြမိထဲမှာမြုပ်ထားတဲ့လောင်းနေကြတော့အယိုးကတော်တော်လေးကြာကြာခံသေးတယ်အသားတွေအားလုံးမိမုတ်ပြဖြစ်သွားပျောက်သွားပြီမြဲအယူအရတော့တော်တော်လေးကြာတယ်ရေပင်လေထဲမှာတို့ယူချင်းခံရတဲ့ဒီရုပ်အလောင်းလေးကြာတော့တို့နောက်ဆုံးအဲ့ဒီပင်လေကြီးရစားပြလိုက်မှုကြောင့်မလို့ပေါ့နော်နောက်ပိုင်းဒီအယူတော်မှာအာကျွန်တော်ရှာလို့မရတော့ကဲကောင်းပြီဆိုတော့အဲ့ဒီလိုရုပ်အလောင်းလေးကလုံးဝကျွန်တော်အစအနရှာလို့မရတော့ဒီအတွက်ကြောင့်ပြန်လဲပြီးရှင်းပြန်ထားမြောက်ချင်းဖြစ်တဲ့အခါတို့ကိုခန္ဓာဘယ်လိုလုပ်ပြန်ရနိုင်မလဲလို့နော်မေးစရာရှိတယ်ဆိုတော့ကျွန်တော်တို့တစ်ချက်ကကျမ်းစာမှာကျွန်တော်တို့လူရဲ့ကိုယ်ခန္ဓာကိုမြင်မှုန့်ကနေလုပ်တယ်လို့ပြောတယ်ဒါကြောင့်ကျွန်တော်တို့ဒီလောကရဲ့အသက်ပေါ့လေသူတို့ဆုံးသွားကြတဲ့အခါကျရင်မြင်မှုန့်ကလာတဲ့ကိုယ်ခန္ဓာမြင်မှုန့်ကိုပြန်သွားရမယ်ဟောဒါဒီဒါကျွန်တော်တို့ရင်နေနေပြီးသားပါပဲဒီလိုအုံတုံးနေတာဆိုတော့သူတို့ကမြင်မှုပြန်သွားရမယ်ဆိုတော့မြင်မှုကလာတယ်မြင်မှုကလုပ်တဲ့ဒုက္ခနာဖြစ်တဲ့အတွက်ကြောင့်သူမြင်မှုကိုပြန်သွားတယ်လို့ပြောတဲ့အခါမှာကဲဟောဒီမြင်မှုကလေးပဲဒါသူ့ရဲ့ကိုယ်ခန္ဓာဖြစ်တယ်မြင်မှုကလေးဆိုပြီးတော့မှအဲသူ့ကိုယ်ခန္ဓာဖြစ်ခဲ့တဲ့အဲဒီမြင်မှုကိုပဲအတိအကျသုံးပြီးတော့မှအဲ့ဒီမြေမှုတ်ကိုပဲအတိအကျသုံးပြီးရှင်ပြန်ထမြောက်တဲ့ကိုခန္ဓာရမလားဟောဒါမှမဟုတ်ရှင်အားလုံးကမြေပဲလေသူမြေပဲပြန်ဖြစ်သွားတော့ဘယ်မြေမှုတ်ဘယ်อยู่အဲ့ဒီမြေမှုတ်ကနေကိုခန္ဓာပြန်မဖြစ်နိုင်ဘူးလားဒါစဉ်းစားဖို့ပေါ့ဆိုတော့အဲ့ဒီမြေမှုတ်ဘုရားသခင်အနေနဲ့ကသူ့ရဲ့ကိုခန္ဓာဖြစ်ခဲ့တဲ့အဲ့ဒီမြေမှုတ်ကိုပဲအတိအကျပြန်ယူပြီးတော့မှကိုခန္ဓာဖြစ်အောင်ပြန်လုံးမယ်ဆိုရင်လည်းဘုရားသခင်ကတတ်နိုင်တာပဲအဲ့ဒါမှမဟုတ်ရင်လည်းပဲဒီမြေမှုပြန်ဖြစ်သွားတဲ့အတွက်ကြောင့်ဥပမာရေပေါ့နော်ဘယ်ရပဲယူယူရေကရေပဲလीနော်ဆိုတော့ကအဲထုံးနေလောက်အောင်အဲ့ဒီမြေမှုကဘယ်ကပဲယူယူဒီမြေမှုမယ်ဒီမြေမှုကနေဘုရားသခင်ကပြန်ဖန်ဆင်းမယ်ဆိုရင်လည်းဒါဘုရားရဲ့သဘောပဲဘုရားရဲ့ပညာဘုရားရဲ့ညာကျွန်တော်တို့သူ့ရဲ့လှုပ်ဆောင်ခြင်းတွေကိုတော့ကျွန်တော်အသေးစိတ်တော့လည်းပဲကျွန်တော်တို့သိနိုင်မှာမဟုတ်ဘူးဘုရားသခင်ကမပြောပြခြင်းလို့တော့ကျွန်တော်မယုံကြည်ဘူးဒါပေမဲ့အကုန်သာပြောပြမယ်ဆိုရင်လည်းပဲဒီကနေ့လုံးဝကျွန်တော်ထုတ်ဖော်လို့လည်းကုန်မှာမဟုတ်ဘူးလိုက်လို့လည်းကျွန်တော်တို့ပြီးတော့မှာမဟုတ်ဘူးနော်ဆိုတော့ကဲဒါဖြစ်ရင်ခုနပျောက်သွားတယ်လုံးဝဟာလာအစနာရှာလို့မရတော့တဲ့ဒီကိုခန္ဓာဆိုပါစို့အဲ့ဒါတွေကြတော့ကောတခုနားလည်ဖို့ကကျွန်တော်တို့ဒီကဘာဘုရားသခင်ဖန်ဆင်းပြီးတဲ့နောက်ပိုင်းဒီ
ကဘာပေါ်မှာအစအစရရနော်မြေမုံရှိတယ်နော်ရေရှိတယ်သေပင်တွေရှိတယ်နော်ဒီကဘာပေါ်မှာရှိပြီးသားအရာတစ်ခုကဘယ်တော့မှသူမပြောင်းနိုင်တော့ဘူးကျွန်တော်တို့ကရှာလို့မတွေ့တာပဲရှိမယ်နျူတန်ကသူ့ရဲ့စွမ်းအင်နေရာမှကိုပြောသွားတယ်ကျွန်တော်တို့ဒီနော်အလဲရာထက်တန်းတော့ကျွန်တော်သင်ခဲ့ရဘူးမယ်ဆိုလို့ရှိရင်ကျွန်တော်မှတ်မိပါလိမ့်မယ်ညူတန်ကပြောသလဲဆိုတော့စွမ်းအင်ဆိုတာကဘဒုကမှဖန်တီးလို့မရအောင်နော်အဲအဲ့ဒါဘုရားရဲ့လှူဆောင်ခြင်းကိုပြောတာကိုကလှုပ်ယူလို့မရအောင်ဖန်တီးလို့မရအောင်ရှိပြီးသားစွမ်းအင်တခုကလည်းဘယ်တော့မှမပြောင်းနိုင်တော့ဘူးအသွင်သာပြောင်းသွားမယ်နော်ဒီမှာဟလာဥပမာပေါ့နော်ဒီအပူစွိုင်းကနေနော်တခြားစွိုင်းအပရံအသွင်သာပြောင်းသွားမယ်ဒါပေမဲ့အဲ့ဒီစွိုင်းအင်တစ်ခုက energy တစ်ခုကရှိပ္ပာ energy ကဘယ်လိုမှမပြောင်းနိုင်တော့ဘူးအသွင်ပြောင်းပြီးတော့မှနေရာအသီးသီးကိုနေရောက်ချင်းရောက်သွားမယ်ဒါပေမဲ့ဘယ်တော့မှမပြောင်းနိုင်တော့ဘူးလို့ပြောတယ်အဲ့ဒီလိုပဲပေါ့ကျွန်တော်တို့မျက်စိအောက်ကနေပျောက်ချင်းပျောက်သွားမယ်ပင်လယ်ထဲရောက်သွားပြီးတော့မှအမျိုးမျိုးပေါ်လေဒီပင်လေရေတွေကပဲဖြည်းဖြည်းတက်သဘောသဘာဝတွေကပဲဖြည်းဖြည်းသူ့ကိုလုံးဝအဆမ်းမချမ်းတော့အောင်လုပ်ပလိုက်မယ်။နောက်ဒါမှမဟုတ်ရင်လည်းပဲကျွန်တော်တို့ဒီငါးတွေဘာတွေကပဲဟာလာစားလိုက်လို့ပဲဖြည်းဖြည်း။အဲ့ဒီကိုခန္ဓာကအစိတ်စိတ်အမှောင်မှာ molecular level ထိအကုန်လုံးနောက်အဖက်ခံလိုက်ရပြီးတော့မှသူကနေရာအသီးသီးကိုသူရောက်သွားနိုင်မယ်။နောက်အကုန်လုံးပြသွားနိုင်မယ်။ကျွန်တော်တို့ကတော့ရှာလို့လုံးဝမရတော့ပါပဲ။ကဘာပေါ်ကနေပြီးသူကလုံးဝမပြောက်သွားဘူးရှိတော့ရှိနေတယ်ဒါကြောင့်အဲ့ဒီကျွန်တော်တို့ကိုယ်ခန္ဓာဖြစ်ခဲ့တဲ့အဲ့ဒီ molecule ကအဲ့ဒီအစိတ်ပိုင်းကလေးတွေအားလုံးကိုပဲစုပြီးတော့မှကိုယ်ခန္ဓာပြန်ဖြစ်အောင်ဘုရားသခင်ကလုပ်မယ်ဆိုရင်လည်းပဲဘုရားသခင်ကတော့တတ်နိုင်တာပဲဒီ molecule ကအဲ့ဒီ level မှာအဲ့ဒီ molecule စီအားလုံးပြန်ပြန်နှံ့နှံ့ဖြစ်နေတဲ့အရာတွေအားလုံးကိုစုစည်းပြီးတော့မှအရှင်ပြန်ထမ်းမြောက်ခြင်းအချိန်ကြရင်ဘုရားသခင်ကကိုယ်ခန္ဓာပြန်ပြီးနိုင်တာပဲဘလို့ပုံစံနဲ့လုပ်မလဲဆိုတော့ဒါကျွန်တော်တို့ဘုရားပဲသိတယ်သို့သောပြောထားတဲ့အတိုင်းရှင်မြန်ထမြောက်ခြင်းဖြစ်မယ်ရှိမယ်လို့ပြောတဲ့အတိုင်းကျွန်တော်ရှိမှာပဲနောက်တစ်ခါဒီကျွန်တော်ဒီဓမ္မဒီပြဋိဌာန်းထဲမှာကျွန်တော်တို့နောက်ဆုံးသောတရားစီရင်ခြင်းကိုရောက်လာတဲ့အခါကျတော့နော်ကျွန်တော်တို့တွေ့လိမ့်မယ်ပင်လေတွေကလည်းပဲသူတို့ရဲ့လူသေးတွေကိုသူတို့လွတ်မယ်နော်ဒီမြေတွေကလည်းပဲသူတို့ရဲ့လူသေးတွေကိုလွတ်မယ်ဆိုတော့လူသေးလို့ကျွန်တော်ပြောတဲ့အခါမှာအဓိကသူတို့ရဲ့နော်ကိုခန္ဓာအစိတ်ပိုင်းပေါ့နော်အစစရရအစိတ်စိတ်အမှားမှားနဲ့နေရာတိုင်းကိုပြောင်းလဲသွားတဲ့ဟာတွေပြောတဲ့သဘောလည်းဖြစ်နိုင်တယ်အဲ့ဒီဟာတွေအားလုံးကိုတို့လူတွေတို့ကိုတို့ပြန်လွတ်ပေးမယ်ဘုရားသခင် shit ဘုရားသခင်စီကိုပြန်လွတ်ပေးမယ်ဘုရားသခင်ကအဲ့ဒီလူသက်ရှင်ခဲ့ပူးသမယလူတွေအားလုံးကိုသူတရားစီရင်မယ်လို့ကျွန်တော်ဆန်းမအတိအကျပြောတာနော်ကဲကောင်းပြီအဲ့ဒါကသေလွန်ပြီးသားသူတွေရဲ့ရှင်မြန်ထမြောက်ခြင်းနဲ့ပတ်သက်ပြီးပြီးခဲ့တဲ့ဘက်ကလည်းပဲကျွန်တော်တို့ကိုယ်တူပထမဆုံးခန်းကြီး15ရက်ကပေါ်လူရှင်းပြထားတဲ့နတ်ရှင်မြထမြောက်ခြင်းနဲ့ရှင်မြထမြောက်ခြင်းကိုခန္ဓာအကြောင်းเนาะကျွန်တော်ပြောခွာခဲ့ကြပြီအခုဒီကနေ့တော့ကျွန်တော်အတိအကျကျွန်တော်ပါပြောခြင်းတယ်လဲဆိုတော့အဲ့ဒီချင်းချက်ဘုရားသခင်သတ်မှတ်ထားတဲ့အချိန်ရောက်ပြီးတော့ဆုံးသောမိုးသရံတို့ကိုတဘိုးခရပို့လိုက်လေအဲ့ဒီအချိန်မှာအသက်ရှင်ပြန်ကျန်ကျွေးနေသေးတဲ့လူတွေမသေးသေးတဲ့လူတွေခင်ဗျားတို့ကျွန်တော်တို့အချိန်မှာလည်းဖြစ်နိုင်တယ်သူအချိန်မကြီးဖြစ်နိုင်တယ်ကျွန်တော်တို့အသက်ရှင်နေပြီးနေနေသေးတဲ့လူတွေရဲ့အချိန်ကိုရောက်လာတဲ့အခါကျရင်ကျွန်တော်တို့ကသိစရာမလိုတော့ဘူးသို့တော့ဒီပုတ်ပြတ်တတ်တဲ့ကိုယ်ခန္ဓာပျက်စီးတတ်တဲ့ကိုယ်ခန္ဓာကမပျက်စီးတတ်တဲ့ဘုရားသခင်နိုင်ကအချိန်ချင်းအမင်္ဂလာခံနေရတဲ့ဟောဒီလောကရဲ့ဘဝကနေပြီးတော့မှချိန်ချင်းနဲ့လုံးဝကင်းရှင်းတဲ့ပြည့်ပြည့်စုံတဲ့ဘုရားသခင်ရဲ့ကဘာကိုကျွန်တော်တို့ဝင်ဖို့ရန်အတွက်ကျွန်တော်ဒါကောင်ဒီကိုခန္ဓာပျက်စီးတတ်တဲ့အရာကဝင်လို့မရတဲ့အတွက်ကြောင့် according to ပထမဆုံးခန်းကြီး15အငယ်50ကနေဆက်ဖိုက်ကျွန်တော်တို့တွေ့ရမယ်။ဒါရုပ်တရက်မျက်စိတမိတ်လျှက်တစ်ပြည့်အတွင်းမှာသူကပြောင်းလဲသွားရမယ်။ဘယ်လိုပြောင်းလဲမလဲဆိုတော့ယောမခန်းကြီး10အငယ်17မှာရေးထားတယ်လို့ယေရှုခရစ်တော်ဘုရားရဲ့ဒီချင်းကနေပြီးတော့မှရှင်ပြန်ထမြောက်စေတဲ့တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့အထက်မှာကျင်းဝင်မယ်ဆိုရင်ထိုဝိညာဉ်တော်ကခရစ်တော်ဒီချင်းကနေရှင်ပြန်ထမြောက်စေတဲ့အဲ့ဒီတကူသူ့ရဲ့ဝိညာဉ်ရဲ့တကူကကျွန်တော်တို့ကိုလည်းပဲ
ဒေသတဲ့ကိုခန္ဓာကိုပြန်ရှင်းစေမယ်အသက်ပေးမယ်လို့သူကပြောတာဟုတ်ဒါကြောင့်အဲ့ဒီဝိညာဉ်တကူကအခုကျွန်တော်တို့အသက်ရှင်ပြီးကြံနေခဲ့တယ်အဲ့ဒီအချိန်ကာလကိုကျွန်တော်တို့ကရောက်လာတဲ့အခါမှာသူကဘာဖြစ်မလဲဆိုတော့ကျွန်တော်တို့ကရုပ်တရက်ဉာဏ်စိတ္တမင်းလက်တပြက်တွင်ပြောင်းသွားမယ်လို့ပြောတယ်ပြောင်းသွားလိမ့်မယ်သူကပြောတယ်နော်ဆိုတော့ကျွန်တော်ရုပ်တရက်ကျွန်တော်ပြောင်းသွားကြမှာပြောင်းပြီးတော့ကျွန်တော်ဘာဖြစ်မလဲအဲ့မိုးတင်ကိုချီဆောင်ခြင်းခံရမယ်အဲ့ဒီမှာကောရင်သူထဲမှာနော်ကျွန်တော်တို့အရင်ဒီတက်တာလောက်နေထဲမှာပေါ့နော်ကျွန်တော်တို့ရဲ့အရင်ဒီသက်ပိရတဲ့သူတွေကထက်တော့ကျွန်တော်တို့အရင်ဦးရောက်မှာမဟုတ်ပါဘူးနော်သူတို့ကအရင်ရှင်းပြန်ထားပြမယ်ကျွန်တော်တို့ကပြောင်းလဲမယ်ကျွန်တော်အတူတူပါချီဆောင်ခြင်းခံရမယ်ဆိုတဲ့အခါမှာချီဆောင်ခြင်းဆိုတာကခရစ်တော်ဘုရားကြွလာတာကမြေပေါ်အထိမဟုတ်ဘူးသူကမိုးကောင်းခင်မှာပဲအဲ့ဒီအထီးကိုကျွန်တော်တို့ကတက်ကြဒါကြောင့်အဲ့ဒီချီဆောင်ခြင်းနဲ့ပတ်သက်ပြီးတော့လည်းပဲကျွန်တော်ဓမ္မဟောင်းမှာအရေးအမွေပြသွားတဲ့အရာတွေလည်းအများကြီးရှိတယ်အထူးသဖြင့်တစ်ချက်ပေါ့လေကျွန်တော်ပြောချင်တာကဒီဟုတ်ဦးသားဒီတချင်းပါ Solomon Songs of Solomon နော်ဒီ Solomon ရဲ့တချင်းထဲမှာလည်းပဲကျွန်တော်တို့ညာတွေ့ရမယ်နော်အထက်ရကိုနော်သူ့ရဲ့ချစ်သူကိုသူကခေါ်တဲ့အခန်းလေးပေါ့လေအဲ့ဒါကဒီချီဆောင်ခြင်းဆိုတာခရစ်တော်ကသူ့ရဲ့တရုတ်သမီးဖြစ်တဲ့အသင်းတော်ယုံကြည်သူတွေကိုသူ့အနေနဲ့လာပြီးတော့မှခေါ်ယူသွားတာနောက်ပြီးတော့ကျွန်တော်ကနဦး section ထဲမှာပြောခဲ့သလိုဘေးနိုင်ကာလဝင်တော့မှဘုရားသခင်ကသူ့ရဲ့အမျက်တော်ကိုသွန်းလောင်းတော့မှကိုကဘာပေါ်မှာရေးရေးလဲလဲအသက်ကုန်သူသွန်းလောင်းတော့မယ်အချိန်မှာသူ့ကိုကြောင်းရယူသေးပြီးတော့မှသူ့ကိုချစ်ပြီးတော့မှအသက်ရှင်ကြတဲ့သူ့ရဲ့သားသမီးတွေတနည်းအားဖြင့်ခရစ်တော်ကသူ့ရဲ့တရုတ်သမီးပေါ့နော်လုံးဝအပြစ်တင်ခွင့်မရှိမဲ့တပေါက်မစွန်းနော်ဖန်ရှင်တော်ဝိညာဉ်တော်ကတောက်လျှောက်ပြုပြင်ခြင်းခံထားလာရတဲ့သူ့ရဲ့အသင်းတော်သူ့ရဲ့တရုတ်သမီးခင်ဗျားတို့ကျွန်တော်ယုံကြည်သူတွေကိုသူ့အနေနဲ့မင်္ဂလာဆောင်ပွင့်ရတဲ့ရှင်ဆောင်တဲ့အဖြစ်ပေါ့အဲ့ဒီရှင်ဆောင်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုကျွန်တော်တို့က rapture လို့ခေါ်တာဟုတ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ကရုပ်တရက်ဘုပြက်မပြတ်တတ်တဲ့အနေအထားကိုဝိညာဉ်တော်ရဲ့တကူအားဖြင့်ကျွန်တော်အပြောင်းလဲခြင်းခံရပြီးတော့မှကျွန်တော်တို့ကသွားမယ်ခါမှာသူကမြေပေါ်ကိုမနှင်းသေးဘူးကြွမလာသေးဘူးကောင်းကင်မှာကျွန်တော်တို့တွေ့ကြပြီးအဲ့ဒီကနေခရစ်တော်နဲ့တူကျွန်တော်ထားပါနေမယ်ဆိုတော့ dispensation ကိုကျွန်တော်တို့စိတ်ဖြားပြီးကျွန်တော်လေ့လာတဲ့အခါမှာမြေပေါ်မှာ9နှစ်ပြီးတိုင်းကာလဖြစ်နေလို့ကောင်းကင်မှာလည်းပဲ9နှစ်သူတကယ်မင်္ဂလာဆောင်ပွဲကျင်းပမယ်လို့ပြောတယ်နောက်ပြီးတော့ယူဒတို့ရဲ့ရှင်မသက်ခရစ်ဝင်ခန်းကြီး25ထဲမှာဖော်ပြထားတဲ့မင်္ဂလာဆောင်ပွဲခရစ်တော်ကိုယ်တိုင်ပြောပြတယ်မင်္ဂလာဆောင်ပွဲကယူဒထုံးစံရမင်္ဂလာဆောင်ခြင်းကိုသူကအခြေပြုပြီးတော့မှကိုရောရဲ့လူကြွလာပဲကြွလာခြင်းကိုသူနှိုင်းပြီးသူပြောသွားတယ်အဲ့ဒီအထက်မှာသူတို့ရဲ့ယူဒထုံးစံမှာသူတို့သမီးအယံနေနဲ့သူတို့သားကသူရဲ့မင်္ဂလာဆောင်သူတို့သမီးအိမ်ကိုသူတို့သွားပြီးသူတို့သမီးကိုသွားခေါ်တယ်အဲ့ဒီအခါမှာไอ้ตรุษตะมี้เองมาตรุษคนเนี่ยตรุษป่วยลงได้รู้เปล่าดาก็อุทุดิเมดิยูดาฤาดิชีท้องซาบ่เนาะดินอกมาตรุษเปลี่ยนมีปุเปลี่ยนมีดิเพียๆเนี่ยเปียงเล่ละได้จรท้องซากูเปล่าบ่กูตุชีเปตมะจ้างซาดิตมะฮ้องคาลากะตรุษเนี่ยท้องซานี่บ่เนาะไอ้ถ้าดิอาลุงกะตมะจ้างซาเนี่ยแหละเว้ยจรุษกะချိန်ထိုးပြီးကျွန်တော်ကြည့်တဲ့အခါသူ့မှာအားလုံးအတိတ်ပဲရှိတယ်။ဒါကြောင့်ခရစ်တော်ဘုရားကိုယ်တိုင်သူပြောသွားတဲ့အမှုကိစ္စတွေမှာအားလုံးမှာဒီယူဒထုံးဆောင်မှုမှီပြီးတော့မှသူပြောသွားတဲ့ဟာတွေအများကြီးရှိတော့ဒါကြောင့်အဲ့ဒီရဲ့သမဟောင်းနဲ့ဒီအထူးတစ်ဖြစ်ဒီယူဒထုံးဆောင်နေတဲ့သူတို့ရှေးယူထုံးဆောင်နေကိုနားလည်ခြင်းအဖြစ်လည်းပဲသမာကျမ်းစာရဲ့အနေတိပြုကျွန်တော်တော်လေးကျွန်တော်နားလည်လို့ရတယ်။ဆိုတော့ကဲကောင်းပြီအဲ့ဒီမင်္ဂလာဆောင်ပွဲမှာသူတို့ကသူတို့သမီးအိမ်မှာသူတို့သွားပြီးတော့အဲ့ဒီမှာခုနှစ်သက်ပွဲသူတို့လောက်ကြတယ်ဆိုတဲ့ကဲသူခရစ်တော်ဘုရားကသူ့ရဲ့အသင်းတော်ဖြစ်တဲ့သူ့ရဲ့တရုတ်သမီးကိုလာပြီးချီဆောင်သွားတဲ့အခါကျတော့အဲ့ဒီမှာသူတို့ကနော်ခေါင်းနဲ့နော်အဲ့ဒီမြေကြီးပေါ်မှာဘေးဒဏ်ရင်းဖြစ်နေတော့ကောင်းကင်မှာသူတို့မင်္ဂလာဆောင်ပခြင်းပါတယ်ဆိုတဲ့အကြောင်းကသူတို့ရဲ့ဘယ်လိုခေါ်မလဲဒီဟိုကိုက်ညီမှုပေါ့နော်အဲ့ဒါလည်းကျွန်တော်သွားတွေ့ရတယ်ကဲကောင်းပြီဆိုတော့အခုဒီကျွန်တော်တို့ရဲ့အဓိကစဉ်းစားစရာတစ်ချက်ကပါလဲဆိုတော့အဲ့လိုချီဆောင်ခြင်းဖြစ်တဲ့အခါမှာတကယ်ဖြစ်နိုင်ပါမလားဘယ်လိုလုပ်ဖြစ်မလဲဆိုတာမျိုးပေါ့ခုန
ပြီးခဲ့တဲ့ဘက်ကပြောခဲ့တယ်လို့ဒီမြေကြီးထဲမှာပဲတင်းကျုခါတဲ့အလောင်းတွေပဲဖြစ်ဖြစ်မြေကိုပြန်သွားရတဲ့ဒီလူရဲ့ကိုယ်ခန္ဓာကမြေကနေလာလို့မြေကိုပြန်သွားတဲ့ကိုယ်ခန္ဓာကရှင်မြန်ထမြောက်တဲ့အချိန်မှာဘယ်လိုလုပ်အဲ့ဒီကိုယ်ခန္ဓာပြန်ရမလဲဆိုတော့ကျွန်တော်တို့ပြောခဲ့ကြသလိုပေါ့ခုဒီမြေစိတ်တမေလက်တွေပြအတွင်းပြောင်းလဲမှုဖြစ်ပြီးတော့မှအရှင်းလက်လက်ပါလေခြေဆောင်ချင်းခါမယ်သူတွေအနေနဲ့ဘယ်လိုလုပ်ဖြစ်နိုင်မလဲလူရဲ့အတွေ့အခေါ်နဲ့ကျွန်တော်တို့ရဲ့ခုလက်ရှိနားလည်ထားတဲ့ညာနဲ့ကျွန်တော်တွေ့မယ်ဆိုရင်တော့ဒါတော်တော်လေးစဉ်းစားခက်တာပေါ့နော်ကျွန်တော်တို့ရဲ့သဘောတဘာဝကလည်းကိုတွေ့ဘူးကြုံဘူးတဲ့အရာပေါ်မှာပဲအခြေခံပြီးအဲ့ဒါကိုကျွန်တော်နားလည်တယ်တခါမှမဖြစ်ဘူးသေးတဲ့အရာတခါမှမတွေ့ဘူးသေးတဲ့အရာဆိုရင်ကျွန်တော်အုံတော့ကဘယ်လိုမှအဲ့ဒါကိုတွေ့လို့မရဘူးနော်ဘလို့မှနားလည်လို့မရဆိုတော့အဲ့ဒါကြောင့်မလို့ကျွန်တော်တို့ကအုံနောက်ထဲကြော်သွားပြီဆိုရင်ကျွန်တော်တို့ညမမီတော့ဘူးဆိုရင်ကျွန်တော်နားမလည်ဘူးပဲဆိုတော့အဲ့လိုနားမလည်တဲ့အစင်းလောက်ကိုကျွန်တော်တို့ကဝင်ခံတိုက်တော့တော်သေးတာပေါ့တိုးတော့တခါတလေကျွန်တော်တို့လူကလည်းနော်လူပဲဟုတ်ကူနားမလည်နိုင်တော့တဲ့အခါကျတော့ကျွန်တော်တို့ကငါနားမလည်ဘူးဆိုတာထက်ငါမယုံဘူးဆိုတာကလာတော့တာပေါ့နော်ဒါကြောင့်ကျွန်တော်ယုံတယ်ဆိုတာကကျွန်တော်လက်ခံပြီးကျွန်တော်နားလဲတဘောပေါက်နိုင်တဲ့ခါကျမှကျွန်တော်ယုံတဲ့သဘောတွေများတယ်။ဒါကြောင့်ဖရားအပိုင်းကနေကြည့်မယ်ဆိုလို့ရှိရင်သူကျမ်းစာကသူပြောထားတဲ့အရာတွေဒီကျွန်တော်တို့ညာမှီသည်ဖြစ်စေညာမမှီသည်ဖြစ်စေကျွန်တော်နားလဲသည်ဖြစ်စေနားမလဲသည်ဖြစ်စေဖြစ်နိုင်တယ်လို့ကျွန်တော်တို့စဉ်းစားလို့ရသည်ဖြစ်စေဘလို့မှမရတော့သည်ဖြစ်စေဘလို့ပဲဖြစ်ဖြစ်ဖရားသခင်ကသူကျမ်းစာမှာပြောရင်ပြောတဲ့အတိုင်းသူကလှုပ်ဆောင်တဲ့ဖရားသခင်ဖြစ်တယ်လှုပ်နိုင်တဲ့ဖရားဖြစ်တယ်ဆိုတာလေကျွန်တော်တို့နားလဲဖို့အရေးကြီးတယ်နော်အခုဒီလက်ရှိကျွန်တော်တို့ဒီအခုပေါ့နော်အခုခေတ်လူဒိဗ္ဗပညာလေးလက်ထုံးကားနေတဲ့အခါတမေရမှာကျွန်တော်တို့ရဲ့နားလေတတိနားလေထားတဲ့ကျွန်တော်နားလေခြင်းကိုအခြေခံပြီးတော့ကျွန်တော်တို့ချိန်ထိုးပြီးကြည့်တဲ့အခါကျွန်တော်နားလေခြင်းကိုလွန်ပြီးတော့မှဘလို့မှကျွန်တော်ရှင်းပြလို့မရဘဲနဲ့ဖြစ်တဲ့အောင်အောင်စရာတွေလည်းအများကြီးပဲကြည့်ဥပမာကျွန်တော်အများဆိုကျွန်တော်နားလေကြမှာပါသိပ္ပံပညာတွေဆရာဝန်တွေကနေပြီးတော့မှလုံးဝကုလို့မရတော့ဘူးဘလို့မှပြောင်းအောင်လုပ်လို့မရတော့ဘူးဒီယောဂာနဲ့ပဲဒီပုဂ္ဂိုလ်အဖြစ်ရင်ဒီမဲ့စသဖြင့်အဲ့လိုပြောထားပြီးစီပညာကလည်းလက်ကမ်းကုန်နေပြီနော်နောက်ဆုံးအချိန်ကြီးရောက်ပြီးဘလို့မှပြန်လှည့်လာလို့မရပေမဲ့ပြန်ပြီးတော့ယောဂာတွေအောင်းအောင်ပွဲရပြပြောက်ပျောက်သွားတဲ့ဟာတွေအားလုံးကကျွန်တော်တတ်တည်ခံချက်တွေကျွန်တော်ကြားပူးနေတာပဲစကားမစပြောမယ်ဆိုရင်ကျန်သာလမ်းမှာအထင်ကြီးရှိနေတယ်လို့ဒီကနေ့လည်းပဲကျွန်တော်တို့ဟိုမျက်မှောက်ထင်ထင်ပေါ့လေနော်ကျွန်တော်တို့တွေ့နေရတဲ့အဲ့ဒီကိစ္စတွေနမိတ်လက္ခဏာပေါ့အောင်းအောင်စရာတွေတွေ့နေရတဲ့ကိစ္စတွေရှိရတဲ့တော့မှကျန်သာထဲမှာလည်းအထင်ကြီးပါပြီးတော့အပြင်မှာလည်းတကယ်ဖြစ်နေတာတွေကိုကျွန်တော်တွေ့နေရရတဲ့တော့မှတချို့ကကျွန်တော်လက်မခံကြတာမျိုးတွေဥပမာအနာရောဂါငြိမ်းချင်းဆိုတာဒီခေတ်မှာမဖြစ်တော့ဘူးဆိုတာမျိုးတွေနော်ပိုဆိုတာကသေပြီးသားပြန်ပြီးတော့မှရှင်နေဆိုတာဘလို့မှယောဂမသေးသေးတဲ့လူတယောက်ရဲ့ကုလို့မရတဲ့ယောဂပြန်ပြောက်တယ်ဆိုတာတောင်မှလက်မခံချင်ဘူးဆိုရင်သေပြီးသားလို့တက်ပြန်ရှင်လာတယ်ဆိုတာကိုလက်ခံဖို့ခက်တာပဲဒါပေမဲ့ဒါတွေကဒီလောကမှာအလံပဲပဲတကယ်ကိုရှိနေတယ်เนาะအခုလက်ရှိကျွန်တော်မိတ်ဆွေထဲမှာလက်ရှိကျွန်တော်ရဲ့ဇနီးတဲ့ဆိုရင်လည်းသူဝိညာဉ်ထွက်သွားဘူးလေအဲ့လိုတွေ့ကြုံရှိတဲ့လူတွေအများကြီးပါအတူတူပြင်အခုဒီမန္တလေးမှာဆရာကမ်ဟောက်ဆိုတာတော့သူကလွန်ခဲ့တဲ့ခမ်းမန်းကြီးပြောတာပေါ့နော်ကျွန်တော်က86ခွန်လောက်မှာကျွန်တော်အမှုတော်ထဲမှာပါနေလေအဲ့ဒီချိန်လောက်မှာကျွန်တော်နဲ့သူနဲ့ကျွန်တော်မန္တလေးမှာတွေ့တယ်အဲ့ဒီအချိန်မှာဆိုတော့ကျွန်တော်စိတ်ထင်84-85ဝန်းကျင်လောက်မှာဖြစ်နေမယ်သူတည်သွားတယ်တောင်ပေါ်မှာသူ့ကိုကြိုဖို့လုပ်တယ်ဒါပေမဲ့သူအသက်ပြောင်းဝင်သူအသက်ပြန်ရှင်လာအခုတက်တည်ရှင်နေမန္တလေးမှာသူအမှုတော်ဆောင်နေတယ်ကျွန်တော်နားလည်ရသလောက်ဆိုရင်တော့သူကအဲ့ဒီဒုစာဥက္ကလာဟိုမှာကဆရာခိုက်ပြီးရရောက်ပါပေါ့နော်သူတို့တွေလည်းအတူတူလည်းတွဲပြီးတော့မှအမှုတော်သူတို့လုပ်နေကြတယ်အများကြီးပါပဲဟိုတော့လောကဒီပုံကြီးနော်ကျွန်တော်ဒီအာဖရိကမှာကြီးကျယ်ဖျားသိခင်သုံးပြတဲ့အေယုန်ကလေးဆရာကြီးသူရဲ့ပြိတ္တကတန်ခဏရှိတယ်နော်နှစ်တန်းလို့သုံးတန်းလို့ခါရဲဟိုဓာတ်ပုံရလိုက်တာမျက်စိတဆုံမျက်စိသာဆုံးသွားတယ်လူကမကုန်ဘူးအများကြီးပြောင်းလဲကြတယ်ဆိုတော့သူတို့ကလည်းပဲဒ
ီရင်ခွဲရုံရောက်ပြီးပြီเนาะလူတွေကိုသူထားထားတဲ့နေရာရောက်ပြီးပြီအဲ့ဒီတယောက်ပြန်ရှင်းလာเนาะအဲ့ဒါသူတို့ဒီ DVD တွေလည်းသူတို့ထုတ်ထားတာရှိတယ်ခင်ဗျားတို့ကိုယ်တိုင်လည်းကြည့်ဘူးတယ်လို့ရှိကောင်းရှိတယ်ဒီပြည်သားလူပြန်ရှင်းလာနောက်တချို့ကယောဂเนาะတေလူအောင်ဘလုံးကကုမရတော့တဲ့ယောဂမျိုးတွေเนาะကျွန်တော်မိတ်ဆွေတချို့ဆိုရင်လည်းဟိုတလောလေးကပဲเนาะမကြသေးဘူးဒီတုတ်စားမှာကျွန်တော်တို့သူတို့တက်တည်ခံတယ်လေသူလူစိတ်ကန်စာဖြစ်နေတာပေါ့ဘလုံးကအခွဲရတော့တယ်ကျွန်တော်ဖျက်ရတော့မယ်ဆိုတဲ့ကိစ္စအောင်ကျွန်တော်မြေဆွေခုဘုရားသခင်လည်းသူ့ကိုတော်ကြီးစာသုံးလာပြီကိုတော်တော်တော့အရင်တော့အဆိုးကျော်သူကတော်ပြီးတော့မှသူဆူတောင်းပေးလိုက်တယ်ကျွန်တော်ပျောက်သွားတယ်လို့ကျွန်တော်သတိခံချက်ကျွန်တော်ကြားရတယ်လေအာခုမရတော့မယ်ဟာမျိုးတွေဆရာဝန်တွေကခြေဖျက်ရမယ်လက်ဖျက်ရမယ်လို့ပြောတဲ့ဟာမျိုးတွေဘုရားသခင်ကတကူနေမယ်နမိတ်လက်ခဏကြောက်မလို့ပြပေးပျောက်သွားတာအထင်ကြရပါပဲနော်အခုဥပမာရှုဆရာဝန်တွေကိုယ်တိုင်ယောဂရပြီကျွန်တော်ဒီကနေဒါကဆရာဝန်တယောက်ခွေးသိဆရာဝန်တယောက်သူကိုယ်တိုင်အဆုတ်ကင်ဆာဖြစ်ပြီးနောက်ဆုံးသူတည်တော့မယ်ဖြစ်နေတဲ့အချိန်မှာဒီဘယ်နေင်းရဲ့နော်ဒီတရားဟောပွဲမှာသူလုံးဝပျောက်သွားတယ်သူကိုယ်တိုင်လည်းဆရာဝန်မဲ့သူတည်တာပေါ့နော်ဆိုတော့အဲ့မှာသူကိုယ်တိုင်တက်တည်ခံလာတယ်နောက်ပြီးတော့ကျွန်တော်မှလည်းအခုတည်းတိတ်ထားသေးတယ်This is broad, S-I-D, R-O-T-H, sit broad, it's supernatural, so that TV, television, a season, she. Every season, ma, tu ga, to get on, say, na, me, like, na, re, a, long, tu ga, call, bi, ro, ma, me, na, ka, interview, lo, bi, tu, bia, le, she. Every, ma, general, di, seven, di, ah, 700 club, ma, le, tu, ro, bia, le, no, tu, ro, adi, kui, le, tu, ro, thok, ta, re, adi, seven, so, yin, ba, long, ti.အားစရာကောင်းလဲဆိုသူကိုယ်နဲ့ကွာဆရာမဖြစ်ဖြစ်သူကိုယ်နဲ့ကွာသူတို့ဒီစေကန်းရှိတယ်သူလည်းအောက်မှာလည်းဆရာမသုံးရောင်နဲ့သူအလုံးလုံးနေတယ်ဒါပေမဲ့သူ့မှာဘလို့မှကုလို့မရတဲ့အချိတ်ကန်ဆာပေါ့နော်ဒီလည်းမင်းအချိတ်ကန်ဆာသူရတော့သူချုံပြောရင်သူအဲ့ဒါနဲ့သေဖို့ပဲဒါပေမဲ့ယုံကြည်သူဖြစ်တဲ့အတွက်ကြောင့်သူ့အနေနဲ့ဒီယောဂါရပြီဆိုတော့သူတီးလိုက်တာနဲ့ဒီသိပ္ပံပညာအရာကတော့ဘလို့မှဒီယောဂါအတွက်ကုစီကုနေမရှိဘူးစေးမရှိဘူးဆိုတော့သိပေမဲ့သူကဘုရားကိုယုံကြည်တဲ့သူဖြစ်တဲ့အတွက်ကြောင့်ဘုရားကိုသူကလုံးဝသူကအဲ့ဒီအချိန်ကနေစပြီးသက်တည်ခံသူနှုတ်ကပတ်တော့ကိုင်းပြီးတော့မှသူအများအားဝင်ခံသက်တည်ခံတယ်သူဒါမှမဟုတ်တဖြည်းဖြည်းနဲ့သူရွယ်ရွယ်လာတယ်ကျွန်တော်အဲ့ဒါသူတို့အဲ့ဒီသက်တည်ခံချက်ကိုကျွန်တော်တော်တော်လေး impress ဖြစ်တာပေါ့ကျွန်တော်အရင်စိတ်ဝင်စားတာကတော့ဘာကြောင့်လဲဆိုတော့ကျွန်တော်အရင်သဘောကျတာကယောဂစဖြစ်ခဲ့တဲ့သူအမှတ်တမ်းတင်ထားတာပျောက်ကိုပျောက်မယ်ဆိုပြီးတော့မှဒါမှမဟုတ်တဖြည်းဖြည်းနဲ့ရွယ်ပြီးလူကရွယ်လာလူကဆိုးလာတဖြည်းနဲ့ပိန်ကျပြီးတော့မှတခါတည်းအခြေကြီးတဲ့အခြေကြီးဖြစ်တယ်ဘိုက်ကြီးဆိုလည်းအဆူပေါင်400လောက်တက်သွားတယ်ပေါင်200မပြည့်တဲ့လူကဆိုအဲ့လောက်ထိဖြစ်သွားပြီနဲ့ဆိုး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 ဘလို့မှမျိုးလဲစရာမရှိဘူးဒါပေမဲ့သူကအဆုံးတန်းသူယုံကြည်တယ်ဆွဲလို့နှုတ်ကပတ်တော်သူဆွဲခိုင်းထားတယ်အဲ့ဒါအောင်းအောင်းဝေးရပျောက်သွားပြီအခုတော့သူ practice ပြန်လုပ်နေတယ်နော်လူကလည်းပြန်ချောလို့နော်အဲ့ဒါမျိုးကျွန်တော်ပြောချင်တာကအထင်ကရရှိရယ်နော်ကျွန်တော်တို့တကယ်ကိုတက်သေးနဲ့ထောက်ထားနဲ့တာရကနဲ့ကျွန်တော်ပြလို့ရတယ်သူရောဂါတွေဆိုရင်လည်းပဲတည်တည်ချာချာစစ်ထားတဲ့သွေးတွေကမှတ်တမ်းတွေစစ်ထားတဲ့သူရဲ့เนาะဒီစစ်ချက်တွေရဲ့မှတ်တမ်းတွေအကုန်လုံးအတိအကျရှိပြီးတကဘာလုံးတည်တယ်အားလုံးတည်တယ်ပညာတွေတိုင်းသူတို့တည်တယ်မဖြစ်နိုင်ဘူးဆိုတဲ့ကိစ္စတွေကိုဘုရားရှင်တကူတော်ကနေပြောင်းပြန်ပြန်လှန်ပေးပြီးတော့မှဖြစ်စေတယ်ပြောချင်တဲ့ point ကယုတ်တဲ့ကျွန်တော်တို့လူကဒီလိုပုံပြတ်တတ်တဲ့အဖြစ်ကနေလုံးဝမတည်တဲ့အဖြစ်ကိုဘယ်လိုပြောင်းလဲသွားနိုင်မလဲဆိုတော့ကျမ်းစာမှာပြောထားတဲ့အတိုင်းဘုရားသခင်တတ်နိုင်တယ်ဘုရားဖြစ်တယ်ပြောင်းလဲပြနိုင်တယ်ဘုရားဖြစ်တယ်။ဒါကြောင့်အခုကျွန်တော်တို့သဘောပေါက်ရမှာကအဲ့လိုမဖြစ်နိုင်ဘူးလို့ကျွန်တော်တို့သိတယ်နော်ယူဆတဲ့ဟာတော့မဟုတ်ဘူးကျွန်တော်သိနေတဲ့အရာတွေအားလုံးတော့မှဘုရားသခင်ကပြောင်းပြန်လှန်ပြီးတော့မှဖြစ်အောင်လုပ်ပေးနိုင်တယ်ဘုရားဆိုတာကျွန်တော်တို့သိနေကြားနေတယ်ဆိုရင်သူသဖြင့်ခြေဆောင်ချင်းရောက်ပြီးတော့မှကျွန်တော်ရုပ်တရက်ပြောင်းလဲခြင်းကိုဖြစ်ပြီးတော့မှဘယ်တော့မှမသေးနိုင်မပုတ်နိုင်နဲ့မပြတ်စီနိုင်နဲ့ဒီဘုံတော်နဲ့ပြည့်တဲ့ကိုခန္ဓာနဲ့အသက်ရှင်ရမယ်ဆိုတာဘုရားသခင်ကတန်နိုင်တယ်ဆိုတော့ကျွန်တော်အကျွေးမဲ့ယုံဖို့အရေးကြီးတယ်ဒေသနာကျမ်းခန်းကြီးတဲ့အငယ်ကိုမှာနေအောင်အောက်မှာအသိဖြစ်တဲ့အရာမရှိဘူးဖြစ်တဲ့အရာတွေကအရင်တော့ဖြစ်တဲ့အရာတွေအခုဖြစ်တဲ့အရာတွေကဖြစ်မဲ့အရာတွေကဖြစ်ခဲ့တဲ့အရာတွေဖြစ်တယ်လို့ပြောတဲ့အတွက်ကြောင့်မလို့ဒီချီဆောင်ခြင်းဆိုတာကအတူချုံပြောရရင်အရှင်လက်လက်ကောင်းကင်မှုတက်တာကိုပြောတာဖြစ်တယ်အဲ့တော့အရှင်လက်လက်ကောင်းကင်မှုတက်သွားတာတွေသူတို့ရှိသလားလို့ပြောနေတာပါ
ခုဖြစ်မယ်လို့ပြောထားတဲ့ခြေဆောင်ခြင်းအရှင်လာလလူတွေကကောင်းကင်ဘုံတက်မဲ့ကိစ္စတွေကဒီဒေသနာကျမ်းအခန်းကြီးတည်းငယ်ကိုရဖြစ်ခဲ့ဘူးရမှာပေါ့ဆိုတော့ဖြစ်ခဲ့ဘူးသလားလို့ကျွန်တော်စမ်းစာကြည့်တဲ့အခါမှာအေးနောက်နော်အေးနောက်လဲအရှင်လာလကောင်းကင်ဘုံတက်သွားတယ်သူ့ကိုသူ့အကြောင်းကိုကျွန်တော်တို့ဖတ်တဲ့အခါမှာစမ်းစာမှာပါပြောလဲဆိုတော့အေးနောက်ကတဲ့ဘုရားသခင်နဲ့အတူတူသွားလာတယ်တဲ့နောက်မှထိုးသူဒီမရှိနောက်တော့သူကမရှိတော့ဘူးတဲ့ဘာဖြစ်သွားလဲဘုရားသခင်ကသူ့ကိုယူသွားတယ်။ကပ္ပောကျမ်းအခန်းကြီးကအငယ်24မှာနော်ကပ္ပောကျမ်းအခန်းကြီးကအငယ်24မှာအဲ့ဒါကိုကျွန်တော်ဖတ်ပြချင်တယ်။ဖြစ်မဲ့အရာတွေကအလုံးကဖြစ်ပြီးသားအရာတွေပဲဆိုတော့လေ။ကဲဒီမှာအခန်းကြီးငါအငယ်24မှာဤနောက်ဒီဘုရားသခင်နဲ့အတူသွားလာပြီဘုရားသခင်နဲ့အတူသွားလာပြီအသက်ရှင်သူဖြစ်တယ်။နောက်တစ်ပတ်ထိုးသူသည်နောက်တစ်ပတ်သူသည်မရှိအကြောင်းမူကဘုရားသခင်သိမ်းယူတော်မူသောကြောင့်တည်းတဲ့။ဆက်ဘုရားသခင်နဲ့အတူသွားလာတယ်ပြီးတော့မှသူကမရှိတော့ဘာကြောင့်လဲဘုရားသခင်သူသိမ်းယူတယ်နောက်ပြီးတော့တခါအေလိယအကြောင်းကျွန်တော်သိရတယ်အေလိယကအရှင်လတ်လာเนาะသူရဲ့အေလိရှေသူရဲ့တပည့်ကနောက်ကနေတကောက်ကောက်လိုက်တကောက်ကောက်လိုက်သူရဲ့မျက်စိအောက်မှာပဲเนาะမီးရထားကြီးပေါ်လာမီးဆိုတာမီးနဲ့ပေါ်လဲဟာလာတကယ် chariot ပေါ့เนาะဒီရင်ကြီးပေါ်လာပြီးတော့ဒီအေလိယအရှင်လတ်လာခြေဆောင်ချင်းခံရတာကိုကျွန်တော်တွေ့ရတယ်ဆိုပြီးတော့အကြောင်းဒါကြောင့်တမဟောင်းမှလည်းဖြစ်ခဲ့တယ်လို့တကယ်တော့ကျွန်တော်အထူးသဖြင့်ခေါင်းနဲ့ဟိုးလုံးကအကြီးကျယ်နတ်တွေပါလေကြမ်းခဲ့တယ်နတ်တွေပါလေကြီးစုခဲ့တယ်ကျွန်တော်တို့ဒီတောင်ပေါ်ဒေတာတွေဟိုတောရဒေတာတွေမှာဖြစ်လို့ရှိတယ်တို့ရဲ့ဘွားတို့ပေါ့ရှိတော့ဆိုလို့ရှိရင်သူတို့ပြောတတ်ကြတယ်နော်အာအဲ့လိုပေါ့လူတွေတချို့နှစ်ဖမ်းသွားပြီးပျောက်သွားတာမျိုးတွေတချို့ကပြန်ပေါ်လာတယ်တချို့ကျတော့လည်းဒီနေ့တရှာလို့မရတာလည်းရှိတယ်ဆိုတော့အဲ့ဒီပြန်ပေါ်လာတဲ့လူတွေကသူတို့အကုန်လုံးအသေးစိတ်သူတို့ဖြစ်ရတယ်အကုန်လုံးပြောပြတယ်ကျွန်တော်ရဲ့မိတ်ဆွေဒီရင်းတွေထဲမှာတော့မနော်ကျွန်တော်နာမည်တော့မပြောတော့ပါကျွန်တော်သူစုတောင်းအားကြီးတယ်လို့ခံဆိုတာလေ။နော်သူစုတောင်းခြင်းမင်းမင်းစရိတ်ကသူ့ကိုဖရာအရန်တုံးတယ်။သူဆိုလို့ရှိရင်လည်းပဲနော်သူရဲ့သူ့ကိုနှစ်တွေကဖန်သွားခဲ့ပြီ။အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးသူလည်းအတိအကျသူလည်းသက်တည်ခံပြီးစာအုပ်ရေးထားတာရှိတယ်လေ။အဲ့ဒီကနေပြီးတော့မှဒီနတ်ဆိုးတွေရဲ့လောက်ရက်တွေအားလုံးကိုသူသွားပြီးတော့မှသူလည်းပါဝင်ပြီးတော့မှသူလည်းဟိုစာပြီးခဲ့ရတာနတ်ဆိုးတွေလုံဆောင်ခြင်းတယ်။နော်အဲ့ဒီကမှသူကလူကလည်းပဲရှာလို့မရတော့လူကတကယ်ပြောက်သွားတယ်နော်။သူကဒီနတ်တွေနဲ့ပဲသွားလာတယ်သဆိုးရတော့တော့အတင်းတော်တွေကိုသွားအနောက်ဆက်ပေးမယ်စီဝေးတွေကိုသွားအနောက်ဆက်ပေးမယ်စသဖြင့်အဲဒီကနေသူပြန်လွတ်လာတယ်ဆိုတော့အဲ့ဒီအကြောင်းသူတသိခံထားတဲ့ဟာလေးလည်းရှိတယ်။စောင်းလည်းထုတ်ထားတယ်ဆိုတော့ကျွန်တော်ပြောချင်တာကဒီချီဆောင်ခြင်းဒီချီဆောင်ခြင်းကနော်အခုဒီလက်ရှိလောကမှာတော့ဒီလိုဖြစ်နေတယ်ဆိုလို့ရှိရင်နော်ကျွန်တော်တို့ဒီညာနဲ့စဉ်းစားလို့မမြင်ရတဲ့ချီဆောင်ခြင်းကာလရောက်တဲ့အခါမှာလည်းပဲတို့တည်းကျွန်တော်ကိုခန္ဓာတွေကပြောင်းလဲပြီးမှပုံပြင်ဖြစ်ဖြစ်တဲ့ကိုခန္ဓာနဲ့တူခရစ်တော်နဲ့တူကျွန်တော်တို့ဘာဝရဆံမြန်းဖို့ရတဲ့အတွက်ကျွန်တော်ခြေတော်ကိုခါရမယ်ဆိုတာကျမ်းစာမှာပြောထားတဲ့အတိုင်းဖြစ်လိမ့်မယ်ဆိုတာကျွန်တော်တို့နားလည်ပြီးတော့ခြေဆောင်ခြင်းကိုကျွန်တော်တို့ပြင်ဆင်ကြဖို့ရတဲ့ကျွန်တော်အနေနဲ့တိုက်တွန်းခြင်းနဲ့ဟောအားပေးခြင်းနဲ့ဒါကြောင့်ကျမ်းစာလာပြီးအတိုင်းမဖြစ်နိုင်တာမရှိဘူးပြောရင်ပြောတဲ့အတိုင်းဘုရားသခင်ကဖြစ်စေမယ်။ဒါကြောင့်အရောက်တိုင်းစောင့်ခြင်းရောက်တဲ့အခါမပါတယ်လို့ဖြစ်နိုင်အောင်ကျွန်တော်ပြင်ဆင်ကြရအောင်ကျွန်တော်နောက် session မှာပြင်ဆင်ခြင်းနဲ့ပတ်သက်ပြီးကျွန်တော်ပြောချင်တယ်။နော်။ရောက်တိုင်းကိုဘုရားသခင်ကောင်းချီးပေးပါစေခန္ဓာဆုတောင်းရအောင်။ဘုရားနောက်ဆုံးသောကာလမှာဖြစ်မယ့်အမှုအရာများနဲ့ပတ်သက်ပြီးဘယ်လိုဖြစ်မလဲဘယ်ပုံစံနဲ့ဖြစ်မလဲဘုရားရှင်ဖေဟာကျွန်တော်တို့ဒီဟာနဲ့တန်လေးရနဲ့ဖြစ်မှဖြစ်နိုင်ပါမလား။သူပြီးကိုရရှင်ဖျားတွေးခေါ်ကြတယ်ကိုရိုက်နှုတ်ကပတော်ကိုပြင်းနေကျွန်တော်တို့အနေနဲ့ကိုရရှင်ဖျားရှင်ရှင်ကိုနေပါလာကြတယ်ပြင်းရှိကြတာတို့ရတယ်ကိုရရှင်ဒီဖတ်သိတော်ရာကိုဖတ်စင်းတော်ဖျားကိုရရှင်မတတ်နိုင်တော့ဘူးမရှိမလုံဆောင်နိုင်တော့ဘူးမရှိကိုရရှင်မိန်တော်မူတယ်မိန်တော်မူတဲ့အတိုင်းလုံဆောင်တော့ဖျားရှင်ဖြစ်ကြောင်းကိုဒီကနေ့ကိုရရှင်ဖျားကြားနာကြတယ်ကိုရရှင်ပြိတ္တမများချွေးမဲ့ဒီနားလဲစီလေဒီအမှုအရာကိုရရှင်ဖျားနှုတ်ကပတ်တော်ထဲကနေကြိုတင်ပြောထားတဲ့အမှုအရာတွေဒီကြောက်ပေါက်ဖြစ်မဲ့အမှုအရာများဖြစ်ပြီးတို့ကြောင့်ပေါ်စားဆိုတာမခံယူပဲလေးနဲ့ဆိုခိုင်းသဘောပေါက်လဲပြင်စင်နေလို့ပါမိရောက်တဲ့ဖြစ်စီပါကြောက်ကောင်းပြီးပါမဆာပါယေရှုနာမအပြည့်ဆုတောင်းဆက်ကပါ၏
ားသခင်အလိုတော်ရှိမယ်ကိုရောလည်းကြွမလာသေးဘူးရပ်ဖြာလည်းမဖြစ်သေးဘူးဆိုရင်တော့ကျွန်တော်နောက်တစ်ပတ်ပြန်တွေ့ကြရအောင်